အားလုံးပဲမင်္ဂလာပါခင်ဗျာ PNS Channel လေးမှနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ဇာယေးဆရာတာယာမင်းဝေရဲ့ဘဝစကြောအထုပ်ပတ်တီလေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ပြီးအားပေးကြကြပါအောင်ခင်ဗျာ1966ခုနှစ်စက်တင်ဘာလ23ရက်နေ့တွင်ရန်ကုန်တောင်ဩကလာ၌သတင်းတောက်ဥကြိုချိန်နှင့်ဒေါ်လာဂျီတို့မှမွေးဖွားခဲ့ပါသည်အမိရင်းမှချစ်ညီညီဖြစ်ပြီးငွေချင်း3ဦးအနက်ဒုတိယမြောက်သားဖြစ်ပါသည်သူငယ်တန်းမှစတုဒ္ဓရန်အထိအာမက30တောင်ဩကလာတွင်၎င်းပြည်သမရန်မှတသမရန်အထိအထက2ရန်ကင်းတွင်၎င်းပညာသင်ကြားခဲ့ပြီး1986ခုနှစ်မှအရှိကံပညာတက်တန်းကိုမြန်မာစာကုန်သူဖြစ်အောင်မြင်ခဲ့ပါတယ်။ရန်ကုန်တက္ကသိုလ်လိုင်ကိုအင်္ဂလိပ်စာအဓိကနဲ့တက်ရောက်တင်ကြပြီးဘီရီခင်းနဲ့အတူကျောင်းမပြီးခဲ့ပါ။မြောက်တကုံ45ရက်ကွက်ပြီးမိုးနဲ့တင်လန်းမှနေထိုင်သူဖြစ်ပါတယ်။ဖီဘုံလူဆိုတဲ့နာမည်နဲ့ဘာကတာအဖွဲ့ချုပ်ကထုတ်ဝေတဲ့စာဆောင်များတွင်ကပြများစတင်ရေးသားခဲ့ပါတယ်။ခြေလေးလုံးလှုပ်ရှားမှုတွင်တက်ကြွစွာပါဝင်လှုပ်ရှားခဲ့သလိုပမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကအဖွဲ့ချုပ်မှလည်းတက်ကြွစွာပါဝင်လှုပ်ရှားခဲ့ပါတယ်။1989ခုနှစ်ဘဂတာပြန်ဖွဲ့ချိန်တွင်ဘဂတာခေါင်းဆောင်တယောက်အဖြစ်တာဝန်ယူခဲ့ပြီးဘဂတာဥက္ကဋ္ဌကိုမင်းကိုနိုင်နှင့်ဒုဥက္ကဋ္ဌတွေဖြစ်ကြတဲ့ကိုကိုကြီးကိုအောင်တင်တို့ဖန်ခံရချိန်မှာတော့ဘဂတာခေါင်းဆောင်မှုကိုတာဝန်အပြည့်ယူကတောင်းလန်ကိုဆက်ကင်ခဲ့ပါတယ်။1990ခုနှစ်မှဖန်ခံရပြီး1994အထိစေစိုးရဤဖန်စီချုပ်နာမှုကိုခံခဲ့ရပါတယ်။အင်းစိတာယာဝတီနှင့်တရက်ထောင်များတွင်ချုပ်နောင်ခံခဲ့ရပြီးထောင်ကထွက်လာသောအခါစာပေလောကကိုခြေတုံပြေးဝင်ရောက်ခဲ့ပါတယ်။ထေချသောကပြများမှအချင်းတော်တွင်၌ရေးဆက်ခဲ့သောကျောင်းခွင်းချိန်ဥဒတ်နှင့်ကျောင်းသားအထုပ်ပတ်တီတို့ပဲဖြစ်ပါတယ်။1994ခုမေလထုတ်ရင်ခွင်သင်မဂ္ဂဇင်းတွင်လေးစီကျောင်းထဲမှလူများဝတ္ထုတို့မှတရားမင်းဝေဆိုသောကလောင်မီကိုစတင်အသုံးပြုခဲ့ပါတယ်။1995ခုနှစ်မှာတရားမင်းဝေကလောင်အမီနဲ့ဘန်ခိကလာမင်းဆိုသောသူ့ရဲ့ပထမဦးဆုံးလုံချင်းဝတ္ထုထွက်ရှိပေးချိန်မှာလူငယ်စာဖတ်ပရိသတ်တွေရဲ့အားပေးမှုကိုရရှိခဲ့ပါတယ်။1996-99ထုတ်တရဖူမဂ္ဂဇင်းများတွင်မောင်ရောကလောင်အမီနဲ့၎င်းစုဖွဲ့ကလောင်စန်တီယာကိုကလောင်အမီများနဲ့၎င်းစာပေဝေဖန်ရေးများစာပေသဘောတရား theory များရေးသားခဲ့ပါတယ်။မောင်တန်းအမည်နဲ့ဘောလုံးစောင်းပါများရေးခဲ့ဖို့ပြီးအံပွဲဆိုသောကလောင်အမည်နဲ့ idea magazine ကထူးခြားသောအမေးအဖြေများကိုရေးခဲ့ပါတယ်။မိခိုးဖြူညီလေးမော်စသောကလောင်အမည်များနဲ့လည်းရေးသားခဲ့ပါတယ်။စုစုပေါင်းလုံချင်းဝတ္ထု42အုပ်ရေးသားခဲ့ပြီးဝတ္ထုတို့များကပြများလည်းရေးသားခဲ့ပါတယ်။1995ခုနှစ်စာပေချာနယ်မဂ္ဂဇင်းပါအလူစားသူများဝတ္ထုတို့နဲ့ဖြူမိတ်ဆွေများစာပေစုကိုရရှိခဲ့ပါတယ်။အလူစားသူများဝတ္ထုတို့နဲ့တရားမင်းဝေအားလူတီများခဲ့ပါတယ်။စာပေအပြင်ပကြီဆွဲခြင်းရုပ်ရှင်ဗီဒီယိုဇာညွန်များနဲ့တရှင်များကိုလည်းရေးသားခဲ့ပါတယ်။တရားမင်းဝေအမည်နဲ့ရေးခဲ့သောပထမအုပ်ဆုံးဗီဒီယိုဇာညွန်မှာချွေရောင်ပနတ်မှာအစိမ်းရောင်တက်ရှိခန်းနဲ့ကောင်းမလေးဖြစ်ပါတယ်။အဲ့ဒီမတိုင်ခင်ကလည်းကိုယ်သူရခေါ်ဇာကနာတို့နဲ့အတူတညုံများကိုရေးသားခဲ့ပါတယ်။တာယာမင်းဝီဝတ္ထုအချို့ကိုဗီဒီယိုရုပ်ရှင်ရိုက်ကူးခဲ့ရမှာမောင်မျိုးမင်းရင်တွင်ဖြစ်ရိုက်ကူး၍ဒွေးနန္ဒာလိုင်တို့တရုပ်ဆောင်ထားသောကောင်းကင်အကျွေးကောက်တဲ့လက်ဒါရိုက်တာလွင်မင်းရိုက်ကူး၍နီတူအင်နာဂျော်စင်တို့တရုပ်ဆောင်ထားသောတကူတော်ရေးတဲ့ကာကြီးခဝေတို့သည်ထင်ရှားခဲ့ပါတယ်။ဒါရိုက်တာမောင်သူရဇာကနာရိုက်ကူးခဲ့သောမြင့်စီထွက်သောအိမ်မက်များရုပ်ရှင်မှာဒီတွင်မှပြသဝင်မရခဲ့ပါ။24ရက်2လ1998ခုနှစ်မှာမက်ကင်မီဝင်းခေါ်ဇာယေးဆရာမမနော်ဟယ်ရီနဲ့လက်ထပ်ခဲ့ပါတယ်။လူနံပါတ်13ဝတ္ထုတို့စုတည်မှုနှင့်နခရတန်ကပြစာအုပ်တအုပ်ရေးသားထုတ်ဝေရန်စီစဉ်နေစေ2009ခုနှစ်ဩဂတ်စ်လ5ရက်နေ့မွန်လယ်12:40တွင်မြောက်ကလာပါစေယုံကြီးတွင်ဖွင့်လွန်ခဲ့ပါတယ်။ွယ်လွန်ချိန်မှာဇနီးဖြစ်သူဇာယေးဆရာမမနော်ဟယ်ရီနဲ့ဒါဖြစ်သူခိနေခဂျေဇင်မင်းဝီတို့ကျန်ခဲ့ပါတယ်။
ရာယာမင်းဝေခွေလုံပြီးမှလူနံပါတ်73စာအုပ်အားထုတ်ဝေခဲ့ပါတယ်။ဟုတ်ကဲ့ပါ။အခုဖတ်ပြထည့်ဆက်ပေးခဲ့တာကတော့ဇာရေးဆရာတာယာမင်းဝေရဲ့ဘဝစကြောင်းအထုပ်ပတ်တီလေးပဲဖြစ်ပါတယ်ခင်ဗျာ။တ िश ူအပေးသူတိုင်းကိုအထူးပင်ကျေးဇူးတင်ချီပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေကြပါစေခင်ဗျာ။